ဆယ်လျော်ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆယ်လျော်ရဲ့တည်နေကိုဆယ်လျော်ပရိသတ်ချင်းများကိုမျှဝေပေးသွားအောင်မှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဆယ်လျော် Channel လေးကို Subscribe မလုပ်ရသေးရင်လည်း Subscribe လုပ်ပေးအောင်လို့တောင်းဆိုချင်ပါတယ်။မင်းသမီးကျော်ခိုင်ပင်ချီကတော့အမှုပညာသက်တမ်းတစ်လျှောက်မှာနာမည်ပြည့်မရှိပဲရပ်တည်လာခဲ့တဲ့မင်းသမီးကျော်တစ်ယောက်ပဲဖြစ်ပါတယ်။သူမကိုချစ်တဲ့ပရိသတ်တွေကလည်းသူမရဲ့တဦးတည်းသောသမီးလေးဖြစ်တဲ့စန်ထိထဦးကိုလည်းသူမနေတူချစ်ပေးကြတာပဲဖြစ်ပါတယ်။ဒီနေ့မှာတော့အလုံးကချေရတဲ့ခိုင်တင်ကြီးဟာအသက်50ပြည့်မွေးနေ့ကိုကြားရောက်သွားပြီပဲဖြစ်ပါတယ်။သူမရဲ့သမီးလေးရလည်းသူမရဲ့မိမိကို Happy Birthday to my wonder woman my life is nothing without you အရင်ချစ်တဲ့မိမိဆိုပြီးသူမရဲ့ Facebook စာမျက်နှာမှာစုမွန်ကောင်းတောင်းပေးခဲ့ရပဲဖြစ်ပါတယ်။ဘလို့မှမထင်ရလာအောင်နှုတ်ပြောလွင်တဲ့ပြည်သူအချစ်တော်မင်းသမီးခိုင်တင်ကြီးရဲ့မွေးနေ့မှာပျော်ရွှင်ပါစေလို့ဆယ်လျော Channel ကနေဆုတောင်းပေးလိုက်ပါတယ်။ဆလဘီဝင်နေစရာကောင်းတဲ့တည်တင်းလေးတပုတ်ကတော့တရုတ်ဆောင်ရဲလိုင်းပွားကွယ်လင်ခဲ့ရပဲဖြစ်ပါတယ်။မြန်မာ VC ခေဦးကာလာရဲ့တရုတ်ဆောင်တယောက်ဖြစ်တဲ့တရုတ်ဆောင်ရဲလိုင်းပွားဟာစက်တင်ဘာလ25ရက်နေ့မှာကွယ်လင်သွားခဲ့ကြောင်းသိရပါတယ်။ကျန်းမာရေးမကောင်းမွန်နေတာကြောင့်စီကံသွားပြရမှာတီဗီရောဂါရှိနေကြောင်းအဖြေထွက်ပေါ်ခဲ့ပြီးအဲဒီရောဂါနဲ့ပဲကွယ်လင်သွားခဲ့ရလို့ဆိုပါတယ်။တရုတ်ဆောင်ရဲလိုင်းပွားဟာစက်တင်ဘာလ25ရက်နေ့မနေ့ပိုင်းမှာကွယ်လင်သွားခဲ့တာပဲဖြစ်ပါတယ်။သူဟာ Amplet Event VC မှာတည်တခြင်းများစွာကိုတရုတ်ဆောင်ွက်ရရှိခဲ့သူဝဲဖြစ်ပါတယ်။ထံမွေဘူးမျောလင်းချင်းကွင်းမြင့်85မန္တလေးညများတန်းချင်းစတဲ့တခြင်းတွေကိုပါဝင်တရုတ်ဆောင်ပေးခဲ့ပါတယ်။နောက်ပိုင်းမှာလည်းတအန်နီအဖွဲ့ရဲ့တတိတခြင်းဝိုင်းဝိုင်းရဲ့မခေါ်ရဲ့ဘူးနဲ့ကြိုတိပရစီတခြင်းတွေဟာတရုတ်ဆောင်ရဲ့လိုင်းဘွားကိုပရိသတ်တွေသတိပြုမိစေခဲ့တဲ့တခြင်းတွေပဲဖြစ်ပါတယ်။ Iron Cross ဒေဂီတာအဖွဲ့နဲ့အရန်ကိုတွဲဖက်ညီခဲ့တဲ့တရုတ်ဆောင်အနက်ကတယောက်ပဲဖြစ်ပါတယ်။ဆလဘီနောက်ထပ်တဲ့တပုတ်ကတော့နန္နာလိုင်းရဲ့ကျမ်းမာရေးအခြေအနေဟာခွဲစိတ်ကူတာရမယ့်အခြေအနေထိဖြစ်လာခဲ့ပါတယ်။နန္နာလိုင်းကတော့တစ်ခေတ်တစ်ခါကထိထိချင်းအောင်မြင်ခဲ့တဲ့ဝါရီမင်းသမီးတလဲပဲဖြစ်ပါတယ်။ဝါရီမင်းသားကြီးရဲ့အတွဲညီခဲ့တဲ့နန္နာလိုင်းဟာအိမ်တော်ချက်ချင်းကစတင်ပြီးအနုပညာလုပ်တွေကိုရှင်းနာထားလိုက်ပေမဲ့အခုချိန်ထိပရိသတ်တွေရဲ့ရှင်ထဲမှာနေရယူထားဆဲပဲဖြစ်ပါတယ်။နနလိုင်းဟာရုပ်ရည်ရောခန္ဓာကိုယ်ပါအလှဆုံးတရုတ်ဆောင်မင်းသမီးတလဲအဖြစ်နာမည်ကြီးခဲ့သူတစ်ယောက်ပဲဖြစ်ပါတယ်။သူမကတော့အနုပညာလောကမှာအောင်မြင်ခဲ့ရုံသာမကအိမ်တော်ရေးမှာလည်းခင်ပွဲရဲ့အလိုလိုက်မှုဂယူဆိုင်မှုတွေကိုရရှိကာတာယာပျော်ရွှင်ရေးချမ်းတဲ့အိမ်တော်တဲ့ဘဝကိုပိုင်ဆိုင်ထားသူတယောက်ပဲဖြစ်ပါတယ်။နန္နာလိုင်းဟာဆေးရုံတရတာကြာနေပြီဖြစ်ပြီးပြီးခဲ့တဲ့ရက်ကတော့ခွင့်စိတ်ခံဝင်ခဲ့ရတာပဲဖြစ်ပါတယ်။ခွဲစိတ်မှုအောင်မြင်ပေမဲ့ပိုက်ခွဲထားတဲ့အရှိန်နဲ့အမိန်နေပါတယ်။လောလောဆယ်ဖုံးကိုက်နိုင်သေးပါဘူးဆိုပြီးသူမရဲ့ရာကြဦးစေတီဟာကဓာတ်ပုံနေနဲ့တကွာအတိပေးပြောကြားလာတာပဲဖြစ်ပါတယ်။နောက်ထပ်ဝန်ထမ်းစရာတည်တင်းတပုတ်ကတော့အဆိုတော်ရနာမိုင်ရဲ့ဖခင်ဖြစ်တဲ့ဦးမောင်ရင်ဟာစက်တင်ဘာလ25ရက်နေ့ညမှာပဲကွယ်လွန်သွားခဲ့တယ်လို့သိရပါတယ်။ရနာမိုင်ကလည်းသူမရဲ့ Facebook စာမျက်နှာထဲမှာရှေပရိဆရာကြီးဦးမောင်ရင်စက်တင်ဘာ25စနေနေ့ည6:30ချိန်တွင်ဖေကြီးဘဝတပါတို့ကူပြောင်းသွားပါပြီ။ဖေကြီးကားရဒုက္ခရလာပါစေ။ဖေကြီးအေဂျင့်စွာအနားယူပါတော့နော်ဆိုပြီးတော့ဝန်ထမ်းစွာရှင်းတာဖော်ပြထားတာပဲဖြစ်ပါတယ်။ဆလဘီနောက်ထပ်ဝန်ထမ်းစရာတည်တဲ့ဘုတ်ကတော့ဖားတင်ကြီးရဲ့နောက်ဆုံးခီကိုလိုက်မပုတ်နိုင်တဲ့အတွက်အဝေးရပဲဖုံးတဲ့ကတော့ခွင့်ရှာခဲ့တဲ့ဆမင်းသားဖိုချစ်ပဲဖြစ်ပါတယ်။ဆမင်းသားဖိုချစ်ရဲ့ဖခင်ရွာစာဥစိန်ဝင်းတောင်ဟာစက်တင်ဘာလ24ရက်ညပိုင်းကကွယ်လင်းခဲ့ကြောင်းကိုဖိုချစ်ရဲ့လူမှုကွန်ရက်စာမျက်နှာမှာတဆင့်သိရပါတယ်။ဆမင်းသားဟန်စာမုံဝဲမှာတလုံးသွင်းရင်တပေါင်းတော့ဆိုတာနားရဲကြနေစေပါဗျာ။ဦးလီကောင်းရသူကလေးလာပါစေဟုရေးသားခဲ့ပြီးရှင်မင်းသဖင်ဤဆမင်းသားတက်မောင်ဆမင်းဝင်းမှာလည်းဆမင်းသားဖိုချစ်ရဲ့ဖခင်ကွယ်လွယ်မှုအတွေ့စိတ်မကောင်းဖြစ်ရကြောင်းကိုရေးသားဖော်ပြခဲ့ပါတယ်။ဆမင်းသားဖိုချစ်ဟာသူ့ဖေရဲ့နောက်ဆုံးခီးမှာဖုံးနဲ့ပဲကတော်ခွင့်ရခဲ့တာဖြစ်ပြီးဘာယောဂအကြောင်းကြောင့်ဆုံးသွားတယ်ဆိုတာကိုတော့ဘယ်သူမှဖော်ပြထားခဲ့ခြင်းမရှိပါဘူး။ဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်ကတော့တရုတ်ဆောင်မော်ရယ်မင်းသားချောကောင်းပြင်းနဲ့တရုတ်ဆောင်မော်ရယ်မင်းသမီးချောလေးတန်နာဘိုတို့စုံတွဲကတော့ပရိသတ်တွေသဘောကျနေတဲ့ပြီးလိုက်ဖက်ညီလာတဲ့စုံတွဲပဲဖြစ်ပါတယ်။တတန်းတွေကြာနေရပေမဲ့တရားနဲ့တရားအချင်းမပြတ်တာကြောင့်ပရိသတ်တွေသဘောကျနေရတဲ့စုံတွဲလေးပဲဖြစ်ပါတယ်။စက်တင်ဘာလ26ရက်နေ့ကတော့ပရိသတ်တွေရဲ့အချစ်တော်ကောင်းပြည့်ရဲ့မွေးနေ့ရက်မြတ်ကျရောက်တဲ့နေ့ရက်လေးပဲဖြစ်ပါတယ်။မွေးနေ့ရက်လေးမှာတော့ကောင်းပြည့်ရဲ့အသက်33နှစ်ပြည့်မြောက်သွားခဲ့တာပဲဖြစ်ပါတယ်။တန်နာဘိုကတော့ကောင်းပြည့်ရဲ့33နှစ်ပြည့်မွေးနေ့အတွက်မွေးနေ့ဆုတောင်းပေးခဲ့တာပဲဖြစ်ပါတယ်။မော်ရယ်မင်းသားချောကောင်းပြည့်တရဆက်လက်ပြီးတော့မှအောင်မြင်တိုးတက်ပါစေလို့ဆယ်လျော့ Channel ကနေဆုတောင်းပေးလိုက်ပါတယ်။